ကိုပြစ်ပဲပျော်ရွှင်စရာပန်းခေလမ်းမှာဘဝတင်မှာမေးပြောပါစေငါလိုလူအသုံးမှမဝင်နာမိတွေ့ငါဟာအမုန်းဆုံးရဲ့သူလားဒီဘဝမှာတော့မင်းနဲ့မဖြစ်နိုင်ပဲအတိတ်ဆူတောင်းမှခဲ့လေလေကွာမျောလင့်ထားတဲ့စိတ်ကူးတချို့ဟာလမ်းခရီးတော့မှအိမ်မက်လို့ဖြစ်လာဖြစ်လွယ်ပြက်လွယ်တဲ့လူကပါမရှိတော့ပါလူကတိသစ္စာအမှန်ကိုအမှားထဲအမှားကိုအမှန်မြေလားအကျိုးလို့ညောင်ရည်လောင်းတယ်လို့ဘလို့ရှိမှချစ်ဟန်ဆောင်ပြလာမာယာများတဲ့လူလောကမှာအချစ်မှလည်းအတူအယောင်တွေပေါ်လာမရှိတဲ့တနေရာရှိလေအပြေးလန်းလာမှာအချစ်ရှိရဲ့မုံတွေရှိမဲ့အချစ်မုံတွေငါပူလောင်လို့နဲ့အချစ်မုံမရှိမှငြိမ်မဲ့